တယောက်သောအရင်သုံးပြီးဆန္ဒပြပြိသက်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပြိသက်ကြီးအခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းတွေကတော့တယောက်သောအရင်သုံးပြီးဆိုတဲ့အကြောင်းတွေပဲဖြစ်ပါတယ်ပြိသက်ကြီးအရင်ကတော့မြမအနုပညာတော်ခရဲမှာထင်ရှားတဲ့တယောက်သောတူဖြစ်ပြီးတော့ဇလန်းများမှလည်းအကြီးစားအခမ်းအခဏာများမှလည်းပါဝင်ဆောင်ရွက်နိုင်ခဲ့သူပဲဖြစ်ပါတယ်သူ့ရဲ့အနုပညာကြော်ကြားမှုကတော့လူတိုင်းများရဲ့စကားတွေမှာတယောက်ဆောင်ခဲ့တဲ့ပုံရိပ်များအတွက်နေရာများကောင်းစွာအသုံးချနိုင်ခဲ့တဲ့အကောင်းဆုံးပြုထောက်မှုများကြောင့်ပဲဖြစ်ပါတယ်အကြိုင်ကပရိသတ်တွေနဲ့အနုပညာသမားများရဲ့ချစ်ခင်အားပေးမှုတွေကိုလည်းရရှိထားပြီးတော့ဇပုစက်ရတေဥဆောင်မှုများကလည်းအားသာချက်များဖြစ်ခဲ့ပါတယ်။အကြိုင်ကအနုပညာလောကထဲမှာရာသွေနဲ့အမတ်တရများတို့ကိုဖန်တီးနိုင်ခဲ့တဲ့တေဥဆောင်တို့ဖြစ်ပြီးတော့အထူးသဖြင့်မြမရုပ်ရှင်နဲ့ရုပ်သက်ဇလံတွင်းနဲ့မှလည်းသူ့ရဲ့ထင်ရှားတေဥဆောင်မှုတွေကပရိသတ်တွေဟာရှင်နှံ့မှုတွေကိုရရှိပေးခဲ့ပါတယ်။သူ့ရဲ့တေဥဆောင်ပုံစံကတော့တဘာဝကြပြီးချစ်စရာကောင်းတဲ့အပြုံးနဲ့ဇက်ကောင်းတွေကိုလည်းရှင်သုံးကနေပြသနိုင်ခဲ့တဲ့အရေးချင်းများရှိခဲ့ပါတယ်။အကြိုင်ကအနုသားဇလံများမှသာမကအမျိုးသမီးဇက်ကောင်းများမှလည်းသင်ဟာတာပါဝင်ခဲ့ပါတယ်။သူရဲ့တယောက်ဆောင်မှုတွေကဇက်ကောင်ရဲ့စိတ်ခံစားချက်မှုတွေကိုပြပြဝါလက်ခံစားနိုင်ပြီးတော့ပရိသတ်တွေကိုလည်းရင်သက်ရှုမဖို့ရအတွေ့အကြုံများဖို့ပေးစွမ်းနိုင်ခဲ့ပါတယ်။အရင်ကနဲ့မြန်မာနိုင်ငံထဲမှာမသိရသူရှိမယ်လို့လည်းမထင်ပါဘူးနော်။ဇေစုနဲ့နှစ်ခုတိုင်အောင်လို့အောင်မြင်ကြော်ကြားခဲ့သူဖြစ်ပြီးတော့အခုကျဲပြီးလဲအရင်ရဲ့စံကကြားမသွားဘဲနဲ့အောင်မြင်နေသေးပဲဖြစ်ပါတယ်။အလုံးမျိုးအောင်မြင်မှုတွေများတော့ကိုပိုင်ဆိုင်ထားအောင်ပဲမြမဒေပြည်တော်အမှုပညာရှင်တွေထဲမှာတခြားအပေါ်အောင်ပဲဖြစ်ပါတယ်။အကြိုင်ကပြပြနေတဲ့သူဖြစ်ပြီးတော့သူတကယ်ပြနေသူနာမရှိနေတဲ့သူတွေအားလုံးကိုလည်းကြော်ရှင်ပြနေတဲ့သူပဲဖြစ်ပါတယ်။အကြိုင်ကကြားရတဲ့ဥစားကောင်းတိုင်းကိုလည်းပြပြအောင်ပြုစောင့်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါတယ်။အလုပ်တွေမားလက်တဲ့ကြားနေအကြိုင်ကဘရိသက်တွေလည်းအချိန်ကိုဖဲ့ပေးလိမ့်ချီပါတယ်။အကြိုင်ကိုနိကစကားလေးတကောကတော့ဘရိသက်ဆိုတာထမင်းရှင်ပဲဖြစ်ပါတယ်။ထမင်းရှင်ရဲ့စိတ်ကျေနပ်ဖို့တော့လည်းအစွမ်းကုန်ဒူသားသွားမယ်လို့ဆိုပါတယ်။နှလုံးသားလှပရဲ့သူကအခက်ခဲပြည့်နေဘူးကိုမဆိုမကြကနာကူညီတတ်သူလည်းဖြစ်ပါတယ်။ဒါကြောင့်မယ့်အကြိုင်မှုပရိသတ်တွေကအချစ်တွေပုံနေကြပါတယ်။ဒါပေမဲ့လည်းသူတို့ကရဲ့ထုံးစံအတိုင်းပဲချစ်ခင်သူတွေပေါ်များပြင်မဲ့လည်းမနာလိုတဲ့သူတွေကတော့အနည်းငယ်များရှိနေခဲ့ပါတယ်။ဒီနေ့မှလည်းအကြိုင်နဲ့ပတ်သက်ပြီးတော့တတင်းလေးတစ်ခုကအွန်လိုင်းပေါ်မှာတတော်လေးကိုဂရထလို့နေကြရတယ်ဖြစ်ပါရဲ့ညာ။ Channel B ပရိသတ်ကြီးတို့လည်းတတင်းလေးကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ကြပါတယ်။အမှုပညာတတင်းလေးတွေကိုပို့ပို့ပို့ပါလိကြည့်ကြရင်တော့ Channel B ကို Subscribe လေးနေခဲ့ဖို့လည်းမမေ့နဲ့နော်။အစုံလေးတစ်ခုပေးတဲ့ပရိသတ်တယောက်ချင်းတိုင်းကိုလည်းကျေးဇူးအထူးပဲတင်ခီးပါရဲ့ခင်ဗျာ။